နှုတ်ခွန်းဆက်ဆိုတဲ့တင်းကိုတည်ဆူပေးမယ်အန်ဒီမမကြီးဖြစ်ပါတယ်အားလုံးလည်းဒီပါကာတရာသုံးတော်ခံမယ်ညီမလေးကမဇင်မီကိုသက်ညီမချောလေးဖြစ်ပါတယ်